မင်္ဂလာပါဗျာတန်ပြားလားစာရွက်လားမခွဲနိုင်လောက်အောင်ကိုဖြတ်ရတာလွယ်ကူအောင်လုပ်ပေးမဲ့ဆက်ကလေးနဲ့မိတ်ဆက်ပေးပြစီဗျဒီ electric shear cutter နဲ့တာဆိုရင်တန်ပြားကိုစာရွက်ဆက်ကူဖြတ်တယ်လို့လွယ်ကူနဲ့မြန်ဆန်ဖြတ်လို့ရတယ်ပေါ့ဗျာကျွန်တော်တို့သိတဲ့အတိုင်းပဲတန်ပြားဖြတ်ဖို့နီလန်းတွေအများကြီးရှိတယ်ကျွန်တော်တို့ကြောက်ဆက်နဲ့ဖြတ်လို့ရတယ်ဝရိန်နဲ့ဖြတ်လို့ရတယ်ကျွန်တော်တို့ကြောက်ဆက်နဲ့ဖြတ်ရင်အနာတွေဖွာတယ်ကြမ်းတမ်းတယ်မညီမညာဖြစ်တယ်အဲ့တော့ကျွန်တော်တို့ကကြောက်ဆက်နဲ့ကိုပြန်စားပြီးအချောတက်တဲ့အဆင့်ကိုမဖြစ်မနေလုပ်ရတယ်ကျွန်တော်တို့ဝရိန်နဲ့ဖြတ်တဲ့အခါမှာလည်းမြန်တယ်ဒါပေမဲ့အနာတွေမညီနိုင်ဘူးတချို့အလုပ်တွေမှာအချောပြန်ကင်ဖို့လိုအပ်တယ်ပေါ့ဗျာဒီလိုအချောပြန်ကင်တဲ့အဆင့်ရတော့အချိန်ကုန်တယ်လူဝင်အားလည်းပိုကုန်တယ်တခါတလေကျရင်ဒီကြောက်ဆက်တွေဝရိန်နေနဲ့ဖြတ်တဲ့အခါမှာအပူချိန်လွန်ကဲမှုကြောင့်ဖြတ်လိုက်တဲ့တံပြားတွေကအယောင်ပြောင်းသွားတာကွေးကောက်သွားတာတွေဖြစ်တဲ့လို့ပစ္စည်းရဲ့အရေးအသွေးကိုကြာဆင်းစေတယ်ပေါ့ဗျာဒီလိုပြဿနာတွေအားလုံးကိုဖြေရှင်းဖို့ကျွန်တော်ကဒီနေ့ Taidio ကထုတ်ထားတဲ့ Heavy Duty Electric Shear Cutter လုပ်ငန်းသုံးတံပြားဖြတ်ဆက်နဲ့မိတ်ဆက်ပေးပြစီဗျာသူ့ရဲ့စနစ်ကတော့ကတ်ကြီးနဲ့ကိုက်ဖြတ်တယ်လို့တိကျတဲ့အတွက်ဖြတ်ပြီးသားတံပြားရဲ့အနားတွေကအင်မတန်ညီညာတယ်တက်ရက်တယ်ပေါ့ဗျာသူ့ရဲ့ပထမဆုံးအားသာချက်ကတော့အချောတက်ရတဲ့အဆင့်ကိုမလိုအပ်တော့ဘူးအချောတက်ရတဲ့အဆင့်ကိုမလိုအပ်တော့တဲ့အတွက်လုပ်ငန်းကလည်းမြန်ဆန်တဲ့အချိန်ကုန်ကလည်းတက်တာတယ်ပေါ့ဗျာဒီဆက်ကလေးကတန်အထူဘယ်လောက်ထိဖြတ်နိုင်လဲဆိုရင်စတီးထဲမှာနည်းနည်းပြော့တဲ့စတီးတွေဆိုရင် 3.2 မီလီမီတာအထူထိကိုကောင်းဖြတ်နိုင်တယ်ကဲမာတဲ့ stainless steel ပြားတွေဆိုရင်တော့2မီလီမီတာအထူထိကိုကောင်းဖြတ်နိုင်တယ်ပေါ့ဗျာအလူမီနီယံတွေဆိုရင်တော့ဒီအလူမီနီယံပြားတွေပေါ့ဗျာအလူမီနီယံပြားတွေဆိုရင်တော့4မီလီမီတာအထိကိုကောင်းဖြတ်နိုင်တယ်ကျွန်တော်အနေနဲ့ဆက်ကလေးခဏဆန်းပြမယ်ဗျဒီသူ့ရဲ့နောက်ထပ်အားတာချက်ပေါ့ဗျာဒီသူ့ရဲ့နောက်ထပ်အားတာချက်ကတော့ဒီဓာတ်တွားပါပဲဒီဓာတ်တွားက4တောင်ရှိတယ်ပေါ့နော်တောင်4တောင်ရှိတယ်ဒီအခုတော့ဒီတောင်လေးနဲ့ဖြတ်နေတယ်ပေါ့ဗျာဒီတောင်လေးက3သွားရင် L key လေးနဲ့ဒီဟာကိုလှည့်ပြီးတော့သူ့ကိုဒီနောက်ပို့လိုက်ပေါ့ဗျာဒီဒုတိယတောင်ဒီနောက်ပို့လိုက်ရင်ဒီတောင်နဲ့ဆက်သုံးလို့ရတယ်ကဲဒီတောင်လေးကလည်း3သွားပြီဆိုရင်ဒီဟာလေးနဲ့ဆက်သုံးလို့ရတယ်နောက်ဆုံးတောင်3တောင်လုံး3သွားပြီဆိုရင်ဒီနောက်ဆုံးတောင်လေးနဲ့ဆက်သုံးလို့ရတယ်ပေါ့ဗျာပုံမှန်ဆိုရင်ဒီကျွန်တော်တို့ဒီဆက်ရဲ့ဓာတ်တွားလေးကတော့နှစ်ချီသုံးလို့ရတယ်ဓာတ်တွားတစ်ချောင်းကဲstainless steel အမာတွေဖြတ်မယ်ဆိုရင်တော့ကျွန်တော်တို့တစ်နှစ်လောက်ထိကောင်းသုံးလို့ရတယ်ဓာတ်တွားတစ်ချောင်းနဲ့ကိုဒီ Taidio ရဲ့ shear cutter က watt 660နဲ့လာတယ်သူ့ရဲ့ခန္ဓာကိုယ်တိဆောက်ပုံနည်းနည်းရှင်းပြရမယ်ဆိုရင်ဒီခေါင်းပိုင်းပေါ့နော်ဒီခေါင်းပိုင်းကတော့အလူမီနီယံလောက်ထားတယ်အဲ့တော့အကျန်းခံတယ်ကောင်းလေးကိုအကျန်းခံတယ်ခန္ဓာကိုယ်ကလည်းသူကနိုင်လွန် body နဲ့လောက်ထားတယ်နိုင်လွန် body နဲ့လောက်ထားတော့သူကပြုတ်ကျတဲ့ဓာတ်ကိုကောင်းခံနိုင်တာပေါ့ဗျာသူ့အထဲထဲမှာပါတဲ့ motor armature ကတော့ကြီးကွိုင်စစ်နဲ့သုံးထားတယ်ဒီကြီးကွိုင်စစ်နဲ့သုံးထားတော့သုံးဆွဲသူအနေနဲ့လုပ်ငန်းမှာသုံးဆွဲတဲ့အခါမှာမော်တာလောင်တာတို့စက်ကြီးတအားပူလာတာတို့မရှိဘူးပေါ့ဗျာစိတ်ချလက်ချသုံးလို့ရတယ်ပြီးရင်ကျွန်တော်တို့ကစက်ပစ္စည်းတွေဝယ်ရင်နားလဲတယ်ရေရှည်သုံးဖို့ကအရေးကြီးတာကျွန်တော်တို့နားလဲတယ်အဲ့တော့ကျွန်တော်စီမှာအပိုပစ္စည်းတွေကို stock အသင့်ထားရှိပေးထားတယ်ပေါ့နော်ရရှိနိုင်တဲ့အပိုပစ္စည်းကတော့မော်တာရရှိမယ်အမေချာမော်တာရရှိမယ် switch လည်းရရှိမယ်ကဲဂီယာလည်းရနိုင်တယ်ပေါ့ဗျာအဲ့တော့သုံးဆွဲသူအနေနဲ့အချိန်မရွေးဒီယာလေးကိုဝယ်ယူရရှိနိုင်တာမို့လို့စက်ပြက်လို့လုပ်ငန်းကြမ်းကြာမှာကိုလုံးဝစိတ်ပူစရာမလိုဘူးပေါ့ဗျာကျွန်တော်တို့တည့်တဲ့အတိုင်းပါပဲအချိန်ကတော့ငွေပါပဲလုပ်ငန်းမှာအချိန်ကုန်တတ်တာဖို့အလုံးမြန်ဆန်ဖို့နဲ့အရွေသွေးပိုကောင်းတဲ့တံပြားရဲ့ဒီအနာသားတွေရရှိဖို့ဒီ Taidio ရဲ့electric shear cutter ကိုပြောင်းလဲအသုံးပြုဖို့ကျွန်တော်အနေနဲ့အကြံပြုပြရစီဗျဒီဆက်ရဲ့စွမ်းဆောင်ရည်ကိုကိုယ်တိုင်လက်တွေ့စမ်းသပ်ချင်တာပဲဖြစ်ဈေးနှုန်းနဲ့အသေးစိတ်ကိုတည်ချင်တာပဲဖြစ်ကျွန်တော်ကိုယခုပဲဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျ
对，不然，对。ဟုတ်လား